လုတ်ခြင်းနဲ့အလုပ်တစ်ခုကိုဖြစ်ခြင်းနဲ့ဆန္ဒတစ်ခုဒါပြည့်ဝသွားပြီဆိုတော့ကပြီးတော့ကိုယ်ကျေးဇူးရှင်အပေါ်မှာကျေးဇူးဆက်ပြီးသွားပြီလို့ပြောလို့ရပါမယ်ဆက်လို့မကုန်ပါဘူးဒီနေ့ကဥကျော်ရင်တပြည့်လဲဥကိဋ္တိတာရပြောင်းလဲတော်မူတဲ့ခုနှစ်ရက်မြောက်နေ့မှာဒီမနက်ငယ်ရုပ်ရှင်စီးရောကျန်ရည်သူမိသားစုနဲ့ကုလူကျော်ဖွဲ့ဝင်တွေစုပြီးတော့မှဒါရက်လေစွန့်တတရားနာပွဲအောင်မြင်တဲ့အစဉ်ပြေပြေချောချောမူမူနဲ့ပြီးသွားပြီဆိုတော့ခုနပြောလို့ပဲကုလူချင်းနဲ့ဆန္ဒကုပြစ်ချင်းနဲ့ကိစ္စတခုပြီးမြောက်သွားတဲ့အတွက်ရှင်ထဲမှာပီတိတခုဖြစ်မိပါတယ်တိရစအချိန်မှစအချိန်တည်းအစပြီးတော့ဒီအနုပညာလောကမှာတကယ်ကိုပေါ့နော်အာဟီးရိုးလို့ပြောရင်တောင်ရပါတယ်ဘာဖြစ်လို့လဲဆိုတော့ဥကျော်လောက်တာလေအကုန်လုံးအမားတို့ကအရင်အများကြီးကိုအတုခိုးခဲ့ရတဲ့လူတယောက်ပေါ့နော်ဒီလိုအလူအတွက်ကိုပေါ့နော်အမားတို့ကိုယ်တိုင်ဦးစီးစရာမလိုဘဲနဲ့ကိုဒီမှာအကုသိုလ်လေးနည်းနည်းလေးပါဝင်ခွင့်ရတဲ့အတွက်ကိုတကယ်အတိုင်းထက်အလွန်ကိုအရန်ကိုကြည်နူးမိပါတယ်ပေါ့နော်ဟုတ်တယ်ပွဲနေရာဆိုရင်မဲအမားတို့ပွဲနေရာမကပါဘူးပွဲနေရာကြောပေါ့နော်ဒါအလှဆိုတာဖြစ်တဲ့အတွက်ကြောင့်မလို့ဟိုတယောက်မျက်နှာတယောက်ကြည့်ပြီးတော့စားရတာမျိုးမဖြစ်စေချင်ဘူဒီစီယိုမှာပေါ်ကံဦးစင်းအတွက်လုပ်မယ်ဆိုလို့တော့လာတာပါเนาะလာလဲလူတာပေါ့เนาะအဲ့ဒါပေါ့ခန်းစားချက်ကလေးရတော့ဒါဥကျော်ရင်အတွက်ကိုကျွန်တော်တို့ကျုပ်ရှင်မိသားစုကနေပြီးတော့มาတဲ့လုပ်ပြီးတဲ့အတွက်ဝန်တာပါတယ်နောက်တစ်ခါကျွန်တော်တို့ရဲ့ဆရာကြီးပေါ့เนาะကျွန်တော်တို့ရဲ့ဆရာတကယ်ဆရာကြီးပုံပုံကြီးကိုလည်းကျွန်တော်တို့ဒီလိုဝန်내ရပါတယ်မိသားစုနဲ့ထပ်ထူထမ်းများဝန်내ရပါတယ်